ဆိုရင်ဘယ်လိုလုပ်လဲဘယ်လိုသုံးရလဲနော်ဒါလေးတစ်ချက်ကြည့်ရအောင် 1895, a physicist named Wilhelm Röntgen was doing experiments with a cathode tube, a glass container in which a beam of electrons lights up a fluorescent window. He wrapped cardboard around the tube to keep the fluorescent light from escaping. When something peculiar happened, another screen outside the tube was glowing. In other words, invisible rays had passed through the cardboard. အဲ့တော့ဘာသွားတွေ့လဲဆိုတော့ဟိုတချို့ discovery တွေက accidentally discover လုပ်တာလေဟိုဆရာကတစ်ခါမှပြောဘူးလားမသိဘူးနော် projector ဆိုတဲ့ဟာဆရာငယ်တော့ဆော့ရင်းနဲ့ဒီ projector ဆိုတာလည်းမမြင်ဘူးလေဒါဆိုဆရာတို့ကနေမှနေတာဆိုတော့နော် projector ရုပ်ရှင်လောက်ပဲသိတယ်နော်ရုပ်ရှင်ကို film နဲ့ပေါ့ဘုရားကရုပ်ရှင်က film နဲ့ပိတ်ကားနဲ့လုပ်တာနော်အဲ့ဒီတော့တရားကိုယ်တိုင်လေးလေးလာဘူးလားမရှိဘူးသိချာလည်းမသိဘူးနော်မသိဘဲနဲ့ဟိုငယ်ငယ်ကဆရာတို့ဆော့တယ် PK တွေပါဝါ PK ကိုဝါကျင်လို့မဟုတ်ဘူးအဲ့ဒီ PK မှာပါတဲ့ sticker ကတ်ခွာတယ်နော်လက်မှာကတ်လိုက်လို့ရှိရင်တက်တူးထိုးထားသလိုမျိုးလေးဖြစ်တော့အဲ့ဒါလေးရန်သဘောကျတော့အဲ့ဒါလေးလိုချင်တော့ PK ကိုဝယ်စားတာနော်အဲ့ဒါကျန်တို့အိမ်မှာသုံးတဲ့မီးလုံးလေးကိုနော်အဲ့ PK ကခွာထားတဲ့ရတဲ့ sticker ကိုကတ်လိုက်တာကတ်ထားပြီးတော့ဒီတိုင်းပဲမီးထွန်းတာပေါ့နော်စာကြည့်ရမီးပေါ့အဲ့ဒီနေ့အဲ့ဒီဟိုဟာရတဲ့အချိန်နော်မှန်ဘလူးအပိုင်းလေးပေါ့ဖြုတ်ထားတဲ့ဒီ PC တစ်ခုကနေထွက်လာတဲ့မှန်ဘလူးလေးရတော့နော်အဲ့ဒီမှန်ဘလူးလေးနဲ့စာအုပ်ပေါ်မှာနော်နီးလိုက်ဝေးလိုက်နဲ့ကစားကြည့်ရတဲ့အခါမှာဒီမီးလုံးမှာကတ်ထားတဲ့ sticker ရဲ့ပုံရိပ်ကစာအုပ်မှာလာပေါ်တာကိုတွေ့တော့မှာနော်အဲ့ဒီဟာ idea ရသွားပြီးတော့မှဆရာဘာလုပ်လဲဆိုတော့ box လေးတစ်ခုလုပ်တယ်အဲ့ box လေးထဲကိုမီးလုံးကိုထည့်တယ်ထည့်ပြီးတော့မီးလုံးရဲ့ရှေ့မှာကိုလုပ်ချင်တဲ့ picture လေးတွေကိုဆွဲတယ်ဓာတ်ပုံဆိုလည်းဓာတ်ပုံလေးတွေကိုထည့်တယ်ရှေ့မှာမှန်ဘလူးခံပြီးတော့ projector လုပ်ပြီးတော့ဒါ projector ကိုဘယ်လိုလုပ်ထားလဲဆိုတာလုံးဝမသိခဲ့တဲ့အနေအထားမှာ accidentally ဘာဖြစ်လဲ discover ဖြစ်တယ်ဆိုတဲ့အနေအထားဒါတချို့ scientific discovery တွေမှာဒီလို accidentally discover တွေအများကြီးပဲ X-ray နောက်တစ်ခါ microwave မီးပုံတွေနောက်ပြီး microwave မီးပုံအကြောင်းပြောနော်အဲ့ဒါတွေအကုန်လုံးကတချို့ case တွေမှာ accidentally discover နော်အဲ့ဒါဒီမှာလည်းဒီတိုင်းပဲသူကဒီဘက်ကဟိုပုံရိပ်ကိုဟိုမီးထိုးတာဒါပေမဲ့အဲ့ပုံရိပ်က solid ပုံရိပ် solid object ပေါ့နော်ပုံမှန်အလင်းတွေကြတော့ solid object နဲ့တွေ့ပြီဆိုရင်အလင်းကရက်သွားဒီဘက်ကိုဆက်ပြီးတော့ဖောက်သွားခြင်းမရှိဘူးဒါပေမဲ့သူကဘာသွားတွေ့လဲဆိုတော့အဲ့ဒီအလင်းကဒီဘက်က screen ပေါ်မှာနော်ဖောက်ပြီးတော့သွားပေါ်နေတာမတွေ့ဒီဘက်က solid opaque လို့ခေါ်တဲ့ solid object ကိုဖောက်ပြီးတော့ဒီဘက် screen ပေါ်မှာသွားပေါ်ဒီလေးပေါ့ဒါကြောင့်မို့ဒါဆိုရင်အဲ့ဖောက်သွားတဲ့ ray ကိုမျက်လုံးနဲ့လည်းမမြင်အောင်အဲ့တော့မှသူက idea ရလာဒါဆိုရင်ဒီကျုပ်ထဲမှာမျက်စိနဲ့မမြင်နိုင်တဲ့တခြား ray တစ်ခုထွက်နေတယ်ဆိုနော် discover ဖြစ်တယ်အဲ့တော့မှသူကဘာ ray လဲဆိုတာ study လုပ်ရင်းနဲ့နောက် ray တွေထွက်လာအဲ့မှာ ray ဖြစ်နော် From escaping, when something peculiar happened, another screen outside the tube was glowing. In other words, invisible rays had passed through the cardboard. Wilhelm had no idea what those rays were, so he called them X-rays. အဲ့တော့အမားလေးပေးစရာနာမည်မရှိရင်ဘာလို့ပေးလဲဘာလုံးမှမသိရင်ဘာလုံးလို့ပေးလိုက်ဟမ်ဘာပြားကြီးမှမသိရင်ဘာပြားနာမည်လေးဆောက်ပေးတာလေတို့ပမားလေးဆိုဟမ်ဘာလုံးမှမသိရင်နာမည်ဘာပေးလိုက်လဲဟဲ့အလုံးတစ်လုံးတွေ့ရဘာလုံးမှမသိဘူးနာမည်ဘာပေးလိုက်ခုနကပြည့်ဟမ်အပြားကြီးတွေ့ရတယ်ဘာပြားမှမသိဘူးနာမည်ပေးလိုက်ဘာပေးလိုက်တိုင်ကြီးတိုင်တွေ့တယ်ဘာတိုင်မှမသိဘူးဘာလို့ပေးလဲအဲ့ဒါ ဟုတ်တာကျိုးတွေ့တယ်ဘာကျိုးမှမသိဘူးကျိုးတက်ဆိုရဲသုံးတယ်သူလည်းပဲ ray တော့တွေ့တယ်ဘာ ray မှမသိဘူးဟုတ်ပြီ X-ray ပေါ့နော်နာမည်ကောက်အဲ့တော့တို့ဗမာတွေတွေ့ရင်တော့ဘာ ray လို့ပြောအဲ့ ray လို့ပြောနော်အဲ့တော့ဗမာတွေမတွေ့တာကန်ကောင်းတာပေါ့နော်ဗမာတွေတွေ့ရင်တို့ ray ဆိုပြီးပြောအဲ့တော့သူကဒီ William တွေ့တော့သူကနာမည်ပေးကြမရှိတော့ X-ray လို့ပြော
and his discovery eventually won him a အဲ့တော့ Nobel သူ Prize. X-ray လို့ပေးလိုက်တာ Nobel ဆုရနော်ဒေါ်လာတန်းချီ Here's what we now know was happening. When high energy electrons in the cathode tube hit a metal component, they either got slowed down and released extra energy, ကတ်တော့ရေကျတို့အချိန်တော့က TV တွေအခုတချို့အိမ်တွေမှာတော့ရှိသေးတယ်နော်အခု LCD တွေမပေါ်ခင်တော့ကဒီကတ်တော့ရေကျကြီးတွေမှာ electron တွေကိုကစားပြီးတော့ပုံရိပ်ခေါ် TV တွေဖန်တီးတယ်နော်နောက်ပိုင်းကျမှဆရာတို့ LCD TV တွေပေါ်လာနော်အဲ့ဒီကတ်တော့ရေကျထဲမှာ electron တွေထွက်လာအဲ့ဒီ electron တွေကိုသူက metal sheet နဲ့ခံလိုက် electron တွေက slow down ဖြစ်ပြီးတော့ခွဲပြပြီးတော့နောက်ထပ် electron တွေထွက်အဲ့ဒီ electron တွေကမဖြစ်လဲဆိုရင်တိုင်းတစ်ခုရှိနော်အဲ့ဒီစံဒီတွေကတော့သိကြမလို့ဒါဘယ်လိုလုပ်လဲဆိုတာအကြမ်းလေးရှင်းပြ or kicked off electrons from the atoms they hit, which triggered a reshuffling that again released energy. In both cases, the energy was emitted in the form of X-rays, which is a type of electromagnetic radiation with higher energy than visible light and lower energy than gamma rays. နော်မျက်စိနဲ့မြင်နေရတဲ့ visible light ရဲ့ energy ကိုမြင်တယ်ဒါပေမဲ့ gamma ray ထက်တော့ energy level နဲ့နော် gamma ray လောက်မပြင်းဘူးပါဒါကြောင့်လို့လူတွေကိုတက်နိုင်တယ်လို့ရတယ်နော် gamma ray ကတော့ energy ရှိနော် X-rays are powerful enough to fly through many kinds of matter as if they are semi-transparent, and they're particularly useful for medical applications because they make images of organs, like bones, without harming them, although they do have a small chance of causing mutations in reproductive organs. အဲ့တော့ဗာပြဿနာအခုလည်းဗာပြဿနာရှိရဆိုတော့ electron တွေက high energy နဲ့ထွက်ပြီးတော့လာရိုက်တယ်နော်အဲ့တော့ဗာဖြစ်ရဆိုတော့ causing mutation အဲ့တော့ in reproductive organs ဒါ reproductive organ လို့ပြောမိမယ်တခြား organ ဆိုရင်ထိနော်အဓိကထိရလို့ပြောတာမဖြစ်ဘူးနော်ဒီမှာဒီကလေးယူတဲ့ကိစ္စလို့ဘာလို့မှာနော်တရေသားကိုထိခိုက်တာလို့ဘာလို့ဒါကြောင့်မလို့ကိုယ်ဝန်တွေဆိုရင် X-ray ဆိုင်လို့ရတာမရဘူးကိုယ်ဆောင်နေ X-ray ရိုက်လို့ရမယ်မရအောင်နော်အဲ့တော့ reproductive အဖွဲ့အစည်းတွေကို mutation ဖြစ်စေနော်ခဏခဏဆိုရင်တဲအောင်ကြီးတက်ပြီးတော့ကင်ဆာဖြစ်နေနော်အဲ့တော့ဓာတ်မှန်နေရာတွေမှာလှုပ်တဲ့လူတွေဒါအနေနဲ့ရှိတယ်နော်ဒါ gamma ray လောက်တော့မပြင်းပေမဲ့လည်းပဲသူလည်းပဲ exposure လို့ခေါ်တယ်ထိတွေ့မှုများလေပြီဒါဟုတ်ထိခိုက်တယ်များလေနော်ဒါကြောင့်မို့တချို့ဆေးစစ်တယ်ဆိုဆေးစစ်တိုင်းခဏခဏစစ်တယ်ခဏခဏဓာတ်မှန်ရိုက်တယ်နော်ထိတယ်နော်နောက်တစ်ခုရက်ွက်တဲလေးမှာဆေးကန်းတွေလာဖွင့်တာတချို့ทุกခုဆေးကန်းတွေကျတော့ X-ray တစ်ခါပဲရှိတယ်တချို့ကျတော့မရှိဘူးတခြားမှာသွားရိုက်တာX-ray တစ်ခါပဲရှိတဲ့အခန်းတွေဆိုနော်ဒီလိုပဲပတ်ဝန်းကျင်တွေနေရတာလက်ခံလိုက်တာပဲလုပ်နိုင်တာမှာဘာမှဥပဒေမရှိတဲ့အခါကျအဲ့မှာ X-ray ထားတဲ့အခန်းကိုတကယ် standard ကြလုပ်ထားလားမလုပ်ထားလားဘယ်သူမှလည်းမသိနိုင်ဘူးစစ်ဆေးလို့လည်းမရဘူးလိုပဲပတ်စံပေးလိုက်ရင်ဒါဖြစ်သွားတယ်အဲ့တော့သူကခင်းနဲ့ကာပေးရ X-ray ကိုချက်ဖို့အတွက်ဆိုဒါပေမဲ့အိမ်ခန်းတွေအဲ့ X-ray ထည့်ထားတဲ့ဒီတိုက်ခန်းတွေပါနော်နေရာနေမှာခဲနေထားပေးရမယ်ဒါပေမဲ့ဈေးကြီးတဲ့အခါကျတော့တချို့ဈေးကန်းတွေကထည့်နေမှာထည့်အဲ့လိုမျိုးကျတော့ပြဿနာဖြစ်အဲ့ဒီပတ်ဝန်းကျင်မှာနေတဲ့အိမ်တွေဒါမှမဟုတ်အဲ့ဒီတိုက်ခန်းရဲ့အပေါ်တွေမှာနေတဲ့အိမ်တွေဒီ radiation X-ray ပြန်ရောက်ရင်ရောက်သလောက်တော့နေ့တိုင်းဓာတ်မှန်ရိုက်တဲ့လူကတစ်ခါရိုက်တစ်ခါပဲထိမယ်အဲ့တော့အဲ့မှာနေတဲ့လူတွေကနေ့တိုင်းဒီ ray ကိုထိအဲ့ကြတော့ကြာလာတော့ခုနလိုမျိုးနော် reproductive ပိုင်းတွေမှာပြဿနာတက်လာမယ်ဘာကြောင့်မှမသိဘူးကင်ဆာတွေဖြစ်လာမယ်အဲ့လိုမျိုးတွေရှိတယ်အဲ့တော့သူ့အိမ်ပတ်ဝန်းကျင်မှာအဲ့လိုမျိုးဆေးရုံဆေးကန်းတွေရှိတယ်ဆိုအဲ့ဒါသတိထားဖို့လို့နော်သူတို့တကယ် standard ကြဒီ X-ray စိုက်တဲ့အခန်းတွေကိုပေးစကြပြင်ဆင်ထားလားမထားလားဒါတွေနော်ကိုကလုံးမှာလည်းမဆိုကိုပဲဒုက္ခရောက်တယ်ကိုပဲခံနော်ဒါဘုသူတပြောပြ
and tissues like the thyroid, which is why lead aprons are often used to block them. Lead apron လေခဲနဲ့လုပ်ထားတဲ့ apron ဝယ်ရတယ်ဒါဘယ်သူတွေပို့ဝယ်ရလဲဆိုတော့အဲ့မှာလုပ်နေတဲ့ဆရာဝန်တွေသူနာပြုเนาะဒီ X-ray room ကို operate လုပ်နေတဲ့သူเนาะဒါဝယ်ခါ When X-rays interact with matter, they collide with electrons. Sometimes the X-ray transfers all of its energy to the matter and gets absorbed. Other times, it only transfers some of its energy, and the rest is scattered. The frequency of these outcomes depends on how many electrons the X-rays are likely to hit. Collisions are more likely if a material is dense, or if it's made of elements with higher atomic numbers, which means more electrons. Bones are dense and full of calcium, which has a relatively high atomic number. The density difference density organ X-ray ကိုချိန်ပြီးတော့ density များတဲ့ပစ္စည်းနဲ့တွေ့ရင် X-ray က observe လုပ်ပါအဲ့ဒီနေရာမှာဘာဖြစ်သွားမလဲ screen မှာ memory လာပေါ့နော်ဥပမာအစုံမှာတခုခု error ဖြစ်တယ်တချို့နေရာတွေမှာ error ဖြစ်တယ် defect ပေါ်တယ်ဆိုရင်အဲ့ဖြစ်တဲ့နေရာနဲ့မဖြစ်တဲ့နေရာမှာဆိုရင်ဥပမာအစုံကိုဓာတ်မှန်ရိုက်တယ်အစုံမကောင်းလို့အပေါက်တွေဖြစ်နေတယ်အပေါက်နေရာမှာအပေါက်လေးတွေပေါ့အပေါက်နေရာမှာဆို density ရော့ပါတယ်အဆောက်နေရာမှာကျတော့ density များတယ်အဲ့တော့ density နည်းတဲ့များတဲ့ different ပေါ်ပြီးတော့အပေါက်လေးတွေပေါ့အဲ့ဒါကိုကြည့်ပြီးတော့ဒါဆိုရင် TB suspect စသဖြင့်เนาะ suspect တွေလုပ်လို့ရအဲ့တော့ဘာလို့အဓိက detail လုပ်လဲဆိုတော့ density အဲ့တော့ဓာတ်မှန်ရိုက်လို့ရှိရင်ထင်ထင်ရှားရှားကြီးပေါ်လာဘာလို့ပေါ်လဲ chest X-ray လို့ခေါ်တယ်ဉာဏ်ပတ်ဓာတ်မှန်ရိုက်တယ်ထင်ထင်ရှားရှားကြီးအဓိကပေါ်လာဘာပေါ်လာလဲဓာတ်မှန်ရိုက်ရင်ထင်ရှားဆုံးပေါ်လာဘာပေါ်လာလဲအယိုးเนาะဘာဖြစ်လို့လဲ density များလို့ခန္ဓာကိုယ်ထဲမှာရှိနေတဲ့ internal organs တွေထဲမှာရိုးရ density များဆုံးအဲ့တော့ရိုးရပုံပုံထင်နေကြပေါ့ကျန်တဲ့ organs တွေကိုဓာတ်မှန်ရိုက်မယ်ဆိုရင်တော့ဘာလုပ်ရမလဲသူရဲ့ defect ဖြစ်တဲ့နေရာတွေမှာ density လျော့သွားတယ် defect မဖြစ်ဘူးအအသေးကိုဆိုနေဖြစ်တယ်ဆိုတော့အသေးကအဖြစ်ကောင်းနေဆိုအဖြစ်ဖြစ်မယ် defect ဖြစ်တဲ့နေရာတွေမှာအပေါက်ဖြစ်တယ်လို့ပြောလို့ဆိုရင်ဒါ density လျော့အောင်အဲ့ကြရင် screen မှာ defect အနေနဲ့ဒါပေါ့အဲ့လိုမျိုးနဲ့ဓာတ်မှန်မှာတော့အလွယ်ဘူး principle လေးပေါ့ဓာတ်မှန်ရိုက်တယ်ဆိုတော့ နော် So they absorb X-rays pretty well. Soft tissue, on the other hand, isn't as dense and contains mostly lower atomic number elements like carbon, hydrogen, and oxygen. So more of the X-rays penetrate tissues like lungs and muscles, darkening the film. These 2D pictures are only useful up to a point, though. When X-rays travel through the body, they can interact with many atoms along the path. What is recorded on the film reflects the sum of all those interactions. It's like trying to print 100 pages of a novel on a single sheet of paper. To see what's really going on, you would have to take X-ray views from many angles around the body and use them to construct an internal image. And that's something doctors do all the time in a procedure called a CT. တို့ပုံမှန်ရိုက်နေတဲ့ဓာတ်မှန်ကြတော့တချမ်းဆိုတချမ်းပဲရိုက်လို့ရအောင်နော် direction တစ်ခုပဲဒါပေမဲ့ခိုင်ကြတော့ organs တွေအတွင်းပိုင်းကိုပတ်တယ်အကုန်ကြည့်ကြတယ်နော်ဒီရိုးရိုးဓာတ်မှန်နဲ့ရိုက်လို့မရဘူးအဲ့တော့ဘာသုံးလဲဆိုရင် CT scan နော် computer tomography scan လို့ခေါ်တယ် CT scan ကြားလို့ရတယ်နော်ဈေးလဲကြီးတယ်နော် CT scan ရိုက်မယ် CT scan ရိုက်ပိုလဲပြင်းတယ်နော်Computed tomography scan, another Nobel Prize-winning invention. Think of CT like this. With just one X-ray, you might be able to see the density change due to a solid tumor in a patient, but you wouldn't know how deep it is beneath the surface. However,
If you take X-rays from multiple angles, you should be able to find the tumor's position and shape. A CT scanner works by sending a fan or cone of X-rays through a patient to an array of detectors. The X-ray beam is rotated around the patient and often also moved down the patient's body, with the X-ray source tracing a spiral trajectory. Spiral CT scans produce data that can be processed into cross-sections detailed enough to အဲ့တော့ section လိုက်ပေါ့ procession တွေဖြတ်ပြီးတော့ detail image တွေထွက်တယ်နော် CT scan spot anatomical features, tumors, blood clots, and infections. CT scans can even detect heart disease and cavities in mummies buried thousands of years ago. So what began as Röntgen's happy accident has become a medical marvel. Hospitals and clinics now conduct over 100 million scans each year worldwide to treat diseases and save lives. ဟောဒါသူ့ရဲ့ဒီထွင်မှုကနော်အသက်ပေါင်းများစွာကယ်လိုက်နိုင်နော်အဲ့တော့ဘာတွေကိုလဲကြည့်လို့ရလဲဆိုတော့ကျွန်တော်သင်္ဘောတို့ဒီ stretcher တွေပေါ့နော်စောက်တဲ့အခါကျတော့ဒီ stretcher တွေဘယ်လောက် damage ဖြစ်နေလဲဆိုတာကြည့်ဖို့အတွက်ကနော်စောက်ထားပြီးသားဆိုရင်တော့ဖြတ်တောက်ပြီးတော့ကြည့်လို့မရဘူးအဲ့ကြလို့ရှိရင်ဒီလို X-ray သုံးပြီးတော့ဓာတ်မှန်တွေပေါ့သင်္ဘောတွေကိုဓာတ်မှန်တွေကြည့်နော်ဘာဝေနေပါလေစော်လိုက်တယ်စက်ကြောင်းကတော့အပြင်မှာကြည့်လိုက်ရင်တော့မဖြစ်ဒါပေမဲ့ထဲမှာခိုကက်ပြီးလောက်ထားရင်ထဲမှာလေခိုတာတော့ဘာလဲလို့မကောင်းတဲ့ဟာမျိုးဆိုရင်သူလည်းပဲလူသက်နဲ့ဆိုင်နော်အဲ့လိုဟာမျိုးကြာရင်ကဓာတ်မှန်ရိုက်ပြီးတော့ထဲမှာလောက်ထားတာမှန်ရတာအပြင်မှာမှန်ဟုတ်ပြီနော်အဲ့လိုမျိုးစစ်တယ်အဲ့ဒါ CT scan နော် CT scan တော့ဒါတော့လူတွေမှာပဲစစ်တာပေါ့သင်္ဘောတွေမှာကြတော့သင်္ဘောတို့ဒီတခြား stretcher တွေမှာကြတော့ရိုး X-ray နဲ့စစ်တာနော်ဘာလို့ဆိုတော့အထဲမှာ crack တွေရှိလားအကြောင်းတွေရှိလားဆိုတာမျက်စိနဲ့ပေါ်ရင်မမြင်နိုင်ဘူးနော်အဲ့ဒါကို X-ray နဲ့စစ်တော့အဲ့ဒီမှာဂျားထဲမှာ density chain အောင်ဒီတက်လို့ရှိနော် American engineer Percy Spencer developed World War II radar technology that helped detect အဲ့တော့ radar လဲပါအောင်ပဲတော့မှာ radar Electromagnetic. ဟမ် Radio wave. ဘာဝဲဖြစ်သွားလဲ Radio wave. radio wave ကမှဟုတ်ပြီဘသူစီရရတယ်ဆိုတော့ဘသူတွေကို inspire လုပ်ပြီးတော့ radio radar ဖြစ်လာဘသူစီရတယ်ဒီပညာယူတာလင်းတော့နော်လင်းတော့မသိဘူးလား ဟုတ်ဆရာ လင်းတို့တွေကလူတွေမကြားနိုင်တဲ့ frequency မြင့်တဲ့အတန်ကိုလွှင့်ပြီးတော့အဲ့အတန်ကို detect လုပ်ပြီးတော့တိုက်ခိုက်မရှိဘူးပေါင်ထဲမှာသွားလို့ရဘူးတွေသူတို့ကျက်စားတဲ့ဘူးတွေထဲမှာသွားလို့ရအဲ့ဒါကို inspire လုပ်ပြီးတော့ဆရာတို့ radar ထွင်တာလေဘယ်နည်းလို့ကောင်းတာအားကြတော့သူတို့ပထမဆုံးစပြီးဒီ train နဲ့ purpose ကစစ်တိုက်တယ်စစ်နိုင်ဖို့တနည်းအားဖြင့်တော့လူတက်ဖို့ပေါ့နော်အဲ့ဒီရည်ရွယ်ချက်နဲ့ထွင်ကြတာများတယ်အဲ့ဒါမှသူတို့သုံးလို့ဝါပြီဆိုတော့မှရက်ဖက်မှာရက်ဖက်မှာ public ကိုပေးတော့မှာနော်အဲ့လိုမျိုးပေါ့ဒါပေမဲ့အဲ့လိုစစ်ဖြစ်တော့လည်းပဲမဖြစ်မနေဒါကိုထွင်ရတာမလို့တချို့ case တွေကစစ်ဖြစ်တဲ့အချိန်မှာတစ်ချိန်လုံးတိုးတက်သွားတယ်ရှိတယ်ဘယ်လိုတော့ဒါမှမရရင်စစ်မနေတော့ဆိုတော့ပြိုင်ဆိုင်ဒီပညာထွင်ကြအဲ့ဒါလည်းကောင်းလို့တော့ရှိနော်ဒီမှာလည်းနာဇီ airplane တွေကို detect လုပ်ဖို့အတွက်ကို radar စပြီးထွင်စက်တိုက်တဲ့နေရာမှာစပြီးသုံးတာ Nazi airplanes, but it would soon have other surprising applications. One day in 1945, Spencer was standing near a radar instrument called a magnetron, a device that produced high-intensity microwaves that could reflect off planes.
Suddenly, he noticed that the candy bar in his pocket had melted. အဲ့တော့ဘာဖြစ်တာလဲသူသွားတွေ့ရတယ် ထွက်ရည်တော့ chocolate ရေးပဲနော်ဒီတိုင်းပဲ radar line ကိုအပို့ယူလုပ်နေတာပဲရှိတယ်ဒါပေမဲ့ chocolate ကသူ့လိုလိုမျိုးစီပြောသွားတွေ့ဒါလည်း accidentally discovery အများကြီးပဲနော်သူတို့တွေဒါအဲ့လို accidentally မတွေ့ခဲ့ရင်ဒါတော့ရမှာပေါ့နော်ဒါဆိုရင်ဒီရေးပြောစေတဲ့အကြောင်းတရားပါလဲသူရှာရအောင်ဒါပေမဲ့ chocolate ဆိုတဲ့မျိုးကပုံမှန်ရာသီဥတုပုံပြန်ပြောတယ်နော်ဒါပေမဲ့သူကရာသီဥတုတိတ်မပူတဲ့အနေအထားဖြစ်မှာအဲ့ဒီအချိန်မှာ chocolate ကတော်တော်လေးရေးပြောတယ်ဆိုတော့ဒါမှန်တယ်ပတ်ဝန်းကျင်ကလည်းပူတယ်လို့မခံစားအောင်နော် He exposed other things to the magnetron, and sure enough, popcorn kernels popped, and an egg, well, exploded onto a colleague. Soon after, the first microwave oven became available, operating using the အဲ့ဒီ chocolate တွေပြင်ဟိုအဲ့ဒီနားမှာထားတဲ့ပေါက်ပေါက်တွေပြောရတယ်ခါပြီနော်ပေါက်ပေါက်တွေထားပေါက်တယ်အဲ့ဒါတွေ့ရောမှဒါဒီ ray ကဒီ radar အနေနဲ့သုံးလို့ရတယ်ပေါ့ဒီလို cooking နေရပါနော်အပူထွက်တဲ့အတွက်ကြောင့်လို့ cooking မှာလည်းသုံးလို့ရတယ်လို့ဆိုတော့စိုင်းနေတာအောင်မြင်သွားတယ်နော် radar စဖြစ်တယ် very same technology. So, how does it work? All light energy travels in waves of oscillating electric and magnetic fields. These oscillations span a range of frequencies comprising the electromagnetic spectrum. The higher the frequency, the more energetic. Gamma rays and X-rays have the highest frequencies, microwaves and radio waves the lowest. Generally, light's oscillating electric field exerts forces on charged particles, like the electrons in a molecule. When light encounters polar molecules, like water, it can make them rotate, as their positive and negative regions are pushed and pulled in different directions. The frequency the light is traveling at also determines how it interacts with matter. Microwaves interact strongly with the water molecules found in most foods. Essentially, they make the molecules jostle against each other, creating frictional heat. Household microwave အဲ့တော့ microwave ကဒီ particle တွေ friction ကြောင့်ထွက်လာတဲ့အပူ chemically ဘာမှမပြောင်းဘူးဒီ atom တွေဒီ molecule တွေဒါပေမဲ့သူ့ကို motion တစ်ခုဖြစ်စေပြီးတော့အထဲမှာနော်တော့ခုနကပြောတယ်ထည့်ထားတဲ့အသားငါးဒီစားတော့တွေရေပါမှာသူကရေ molecule တွေကို vibrate ဖြစ်အောင်လုပ်ပြီးတော့ဘာလုပ်လဲဆိုတော့အပူဖြစ်အောင်ဖန်တီးတယ်အဲ့ဒါမှမထဲအောင်စားတော့ပြီးပူတယ်ပတ်ဝန်းကျင်က container အပူနော် ovens are fitted with cavity magnetrons. When you activate a microwave oven, a heated element within the magnetron ejects electrons, and a strong magnet forces them to spiral outwards. As they pass over the magnetron's metallic cavities, the electrons induce an oscillating charge, generating a continuous stream of electromagnetic microwaves. A metal pipe directs the microwaves into the main food compartment, where they bounce off the metal walls and penetrate a few centimeters into the food inside. When the microwaves encounter polar molecules in the food, like water, they make them vibrate at high frequencies. This can have interesting effects, depending on the food's composition. Oil and sugar absorb fewer microwaves than water, so if you microwave them alone, not much happens. But when microwaves encounter a marshmallow, they heat the moisture trapped within its gelatin sugar matrix, making the hot air expand and the marshmallow puff. Butter is essentially a suspension of water droplets in fat. When microwaved, the water rapidly vaporizes, making the butter melt quickly, and sometimes a bit violently. So, microwaves heat food molecules mechanically through friction, but they don't alter them chemically. Soup heated in the microwave is molecularly indistinguishable from soup heated using a stove or oven. The term microwave radiation can be alarming, but in physics, radiation simply describes any transfer of energy across a gap.
High frequency ionizing radiation may be harmful because it can strip electrons from molecules, including DNA. However, microwaves aren't energetic enough to alter chemical bonds, and microwave ovens are designed to prevent leakage for safety and efficiency's sake. Nonetheless, to totally limit exposure, experts recommend simply standing a few feet away when a microwave oven is on. Microwaving metal is dangerous though, right? Well, it depends. Metals are conductors, meaning they're အဲ့ဒီမှာသတိထားမှာ microwave တဲ့ကို metal ထည့်ရင်ထည့်တယ်အောင်ထည့်တယ်ဘာပြောလဲ microwave တဲ့ကို metal တွေထည့်တယ် ရှင်းနေမှမသိပါတယ်တဲ့ ထည့်လို့မရဘူးနော် microwave တဲ့ကိုသူကနိုင်ရန်နေနေတော့ဟုတ်တယ်ဒီ microwave ပြီးလို့ရနိုင်ရန်နေမှာတော့ steam ကံတော်လည်းဖြစ်တာဒါပေမဲ့အထက်ကထည့်မဲ့ပစ္စည်းကိုကြာmetal ဘာလို့ထည့်လို့မရဟုတ်နော်အဲ့ကြရင်တော့ဘာဖြစ်လဲဆိုတော့ conductor ဖြစ်လို့ကြောင့်မလို့ဒါတွေဆက်ဖြစ်တယ် metal conductor ဆို electrons are loosely bound to their atoms and move freely in response to electric fields. Instead of absorbing microwave radiation, the metal's electrons concentrate on the surface, leading to high voltages at sharp edges, corners, and small gaps. This includes areas between the creases on a sheet of aluminium foil, the prongs of a fork, or a metal object and the microwave oven's metal walls. Sometimes voltages get high enough to strip electrons from the surrounding air molecules. This electrically charged gas, or plasma, may then form lightning-like sparks and grow as it absorbs more microwaves. Once the oven is turned off, the plasma dissipates. But not all metal objects spark in a microwave. That makes them cook a little unevenly. In fact, a lot of microwavable packaging takes advantage of this, using a thin metal coating to crisp the food's surface. And overall, as long as it doesn't approach the oven's walls, leaving a metal spoon in a microwaving bowl of soup should be a pretty uneventful affair. That's just another neat benefit of cooking with radar. Learn how another အဲ့တော့ဘာနဲ့သွားတူလဲဆိုတော့ cooking with radar တဲ့ radar ကိုသုံးပြီးတော့ချက်ဖို့ radar နဲ့ဒါပေမဲ့အထက်ကပိုတယ်ကိုကြတော့ steel နဲ့ကဒီမှာ steel နဲ့ကအဲ့ဒါအချက်နှစ်ချက်ရှိဒီလိုနေတယ်မှာပထမအချက်ကကြတော့ဒီ wave တွေအထဲမှာအပြန်အလှန်သဘောင်းဆောင်ကနေရောက်ဖို့သူကလွှင့်တာတစ်ချက်တည်းလွှင့် emitter တစ်ခုပဲအဲ့ဒီကောင်ကဒီနေရန်လေးဘက်ကိုတိုက်ပြီးတော့ဖုတ်ခဲဖို့နောက်တစ်ခုကကြတော့အပြင်ကိုဒီ wave တွေရောက်သွားရင်မဖြစ်နိုင်ဒီ microwave ကထွက်တဲ့ wave ကဖောက်ပြီးတော့အပြင်ကိုရောက်သွားတယ်ဥပမာဆိုပါလို့ဒီကနေပတ်သက်လေကာထားတာဒီချင်းချင်းအထဲမှာပဲပြန်လိုက်လိုက်ပြီးတော့ wave ကသွားတယ်ဒါတော့အဲ့ wave ကအပြင်ရောက်သွားတယ်မဖြစ်နိုင်ဘူးနော်မဖြစ်နိုင်ဘူးလဲဆိုတော့ဒီမှာအပြင်က object တွေကကြက်ကုန်မှာပြင်မှာကြက်မှုလို့ဘာလို့ထားလဲဆိုတော့အဲ့ကြက်မှုတွေကဒီ wave ကပြင်လာထိအဲ့ရေးပါတဲ့ပစ္စည်းတွေကအကုန်ကြက်ကုန်ကဲ့ဒါနဲ့ရအောင်လားဟုတ်ပြီနော်ဘာလို့ metal body နဲ့လောက်ရတာလဲလို့ဘာလို့နေကုန်းမှာနေခဲ့တယ်ဖြစ်တော့ရမလား